အားလုံးမင်္ဂလာပါ။အာဒီညကျွန်တော်ပြောစရာတွေကတော့နည်းနည်းရှိတယ်။အဲဒါကြောင့်မို့ကျွန်တော်လိုင်းတက်လာတာ။ပထမဆုံးပြောရမှာပါလဲဆိုတော့ဒီ NUG NUG ကသူ့မတိုင်က LED ပေါ့ညာနော်။သူတို့ကပြည်သူလူထုကိုစီးအောင်တဲ့နေရာမှာမဟုတ်ကဟုတ်ကနီးတွေလည်းအများကြီးသုံးလာတယ်။ဥပမာဆိုရင်เนาะဟို2019ဆိုပါစို့2019မှာ2020မဲရွေးပွဲကလာတယ်ဆိုတော့သူတို့ကအွန်လိုင်းကိုအရင်အဓိကထားတယ်အဲ့တော့အရင်အဓိကထားပြီးတော့အွန်လိုင်းနဲ့သူတို့ page တွေလုပ်တယ် group တွေဖွဲ့တယ်เนาะအဲ့ဒါတွေလုပ်ကြတာအဲ့ဒီမှာမှန်တဲ့နည်းလည်းသုံးတယ်မမှန်တဲ့နည်းလည်းအများကြီးသုံးတယ်အထူးသဖြင့်ကတော့ကျွန်တော်တို့ engineer တွေ engineer ဆိုတော့အလုပ်ကြိုက်လို့ရင်တာပေါ့ကျောင်းစီတွေအလုပ်လို့ရင်းတယ်တော့ engineer job group ဆိုတဲ့ဟာကိုဖွဲ့တယ်အဲ့ဒီ job group ဆိုတာကိုဖွဲ့ပြီးတော့เนาะအလုပ်အကင်ဆိုတော့အကုန်လုံးကကြိုက်ရတယ်လေဘာကြောင့်လဲခင်ဗျာကျောင်းစီနဲ့ engineer မှလည်းများအလုပ်လို့ရလာကြီးပဲအလုပ်ရှိရလဲကြေညာကြေညာကြီးပဲအဲ့အဲ့ဒါကိုမှမူတည်ပြီးသူတို့ကနေပြီး engineer job group ဆိုတာဖွဲ့လိုက်တယ်เนาะအဲ့ဖွဲ့ပြီးတော့မှအဲ့ဖွဲ့တဲ့အကောင်တွေကဘယ်လိုလဲဆိုတော့သူတို့ကသူတို့စပြီးတော့ဒီ group တစ်ခုကိုစဖွဲ့တာလည်းမဟုတ်ဘူးရှိပြီးသား group ကိုမှ तू ကဝင်လိုက်တယ်ဝင်ပြီးအဲ့ group မှာရှိတဲ့အလုပ်ရှာတဲ့ဟာတွေကို share လုပ်တယ်အဲ့လိုလုပ်ပြီးတော့မှเนาะ follower လိုက်လာတဲ့ဟာတွေကို तू တို့ကပြန်ပြီးတော့ဟို discussion လုပ်တယ်အဲ့ဒါနည်းနဲ့ तू ကလူစုတာလူစုပြီးတော့အဲ့လိုနာမည်တူပဲဒီ engineer အလုပ်ကိုင်အုပ်စုနာမည်တူပဲအဲ့ဒါကို तू တို့ကနေပြီးเนาะဟိုအသစ်ဖွဲ့တယ်ဖွဲ့ပြီးတော့ဘာမှ group ထဲမှာရှိတဲ့လူတွေကိုဆွဲသွင်းတယ်ဝင်ဒီအဲ့ group ကစပြီးဖွဲ့လိုက်တာ2019တည်းကစဖွဲ့တယ်ဆိုတော့အခုချိန်ကြီးဆိုရင်6နှစ်လောက်ရှိသွားပြီဒါ group ကတော်တော်เนาะဟိုကြာသွားပြီပေါ့မဲသားတွေလည်းများလာတယ်အဲ့တော့သူတို့ကဘာလုပ်ထားလဲဆိုတော့အလကားဒီကလုပ်နေအောင်မဟုတ်ဘူးဒီလို group နဲ့သူကလူစုနေတာလူစုကသူတို့ကိုเนาะဟိုတိုက်ခိုက်တဲ့လူတွေ NLD ကိုတိုက်ခိုက်တဲ့လူတွေ NUG ကိုတိုက်ခိုက်တဲ့လူတွေသူတို့ကနေ online နဲ့ပြန်ပြီးသွားမှာလားအဲ့တော့ကြီးလိုက်တော့တရားဥမာကျွန်တော်က engineer ဆိုပါစို့ engineer group ကတယောက်ကနေပြီးပြန်ပြီးပြောတယ်ဟာလားဒီကောင်ကကြော်တိုင်သူကောင်ကမဟုတ်တာလုပ်နေရဘာညာဆိုတော့ဘာဖြစ်တခြားအပြင်လူပြောတာမဟုတ်ပဲ engineer group တွေကပြောတော့ဟုတ်လို့ဟုတ်နိုးနိုးပေါ့အဲ့လိုဟာမျိုးသူကလုပ်တာဗျအဲ့တော့ဒါတက်ပါတယ်လို့ဒီနေ့ဟာကျွန်တော်ကเนาะဟိုဒီသူတက်တည်တက်ကားနဲ့တော့ကျွန်တော်ပြမယ်ဘာကြောင့်ပြလဲဆိုတော့လေဒီလိုလုပ်တယ်ဆိုတာလေဒါဟိန်းစော်မျိုးဆိုတဲ့အကောင်ကနေပြီးတော့မှเนาะဟိုထောင်လို့ကျွန်တော်သိတာသူ Telegram မှာတင်တော့အဲ့ရနေကျွန်တော်အချက်လက်ရတော့တနေ့လုံးတို့ကျွန်တော်အလုပ်လုပ်ရင်းနဲ့ပဲရှာတော့ဒါအချက်တွေရလာတော့ခင်ဗျားတို့ပြမယ်ဘလို့မတန်သွားဘူးလှုပ်ထားလဲဆိုတာပေါ့အဲ့တော့ကျွန်တော်ခင်ဗျားတို့ပြလာတာမျိုးကျွန်တော်က NUG ကိုဝေဖန်တယ်ဝေဖန်တယ်ဆိုတော့ကျွန်တော်တို့ကကြောက်ထောင်နေတယ် IGYIB ရဲ့ Education Group ထောင်နေတယ်ဆိုတော့ဒီကောင်ထိန်းစော်ညိုတို့ကနေပြီးတော့မှအဲကျွန်တော်တို့ကကြောက်အတူတွေပေးတယ်ဘွဲ့အတူတွေပေးတယ်ဒါတွေသူကရှောက်လုပ်တယ်ရှောက်ဖွာနေတာဗျာနော်ကျွန်တော်တို့ခေါတကာလဲပြီးတော့စီဝေးဝဲတက်တယ်တက်တဲ့ခါမှာဆိုရင်တော့ပြည်သာရှင်တွေပြောကြတယ်အဲ့ဒါကိုလည်းသူကနေပြီးဝေဖန်တာမျိုးလုပ်တယ်အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာကျွန်တော်တို့ IQI ကဘာလို့ကြောင်းဖြစ်တယ်နော်ဘယ်လိုစင်ကာပူကအတိမပြုတယ်ပြုအဲ့ဒါကိုကျွန်တော်ကပထမဆုံးပြောဖို့လိုတယ်ပြီးတော့မှဒီကောင်တွေဘယ်လိုကိုယ်ရုပ်ကာယလှုပ်ထားတယ်ဆိုတာကိုကျွန်တော်နော်အထောက်ထားနေတော့ပြမယ်အဲ့ပထမဆုံးကတော့ကျွန်တော်တို့အနေနဲ့နော်ဒီကျွန်တော်တို့ IQI ကြောင်းရဲ့ information ကိုကျွန်တော်ပြောမယ်ဆိုရင်အာကျွန်တော်စီကကြောင်းသားเนาะကျွန်တော်ကြောင်းကအောင်ရတဲ့ကြောင်းသားသူ့ကိုစင်ကာပူကနေပြီးအတိအမှပြုတဲ့စင်ကာပူအင်ဂျင်နီယာလက်မှထုတ်ပေးလိုက်တာသူ့နာမည်ကစိတ်ဝေထွန်းပါဗျာเนาะဒါပေမဲ့ तू ကပေါင်းတာ SEI နဲ့မပေါင်း SEI နဲ့ပေါင်းတယ် WA ရတော့ဟုတ်ရဲ့ TUN ပေါင်းပါ TUN နဲ့ပေါင်းတယ်သူ့ကတော့ရည်စရာတော့ကောင်းတယ်ဒါနာမည်ကစိတ်ဝေထွန်း तू ကသူ့ membership ပေးလိုက်တာတိတ်မကြသေးဘူး13 January 2024တော့ဟိုတနေ့ရပဲပေးလိုက်တာကိုရီးယားကျွန်တော်တို့တော့အစီအဝေးလုပ်တယ်လုပ်ပြီးစင်ကာပူကနေပြီး membership ပေးတယ်ဒါစင်ကာပူအတိအမှပြုတဲ့ engineer ဒီကျောင်းသားကနော်စင်ကာပူအတိအမှပြုတဲ့ engineer ကျွန်တော်တို့ကျောင်းကနေပြီးတော့မှ professional diploma နဲ့
PE degree ပြီးွားတယ်ပြီးွားပြီးတော့ Singapore မှာသူเนาะ member အလုပ်လုပ်အခုလဲ Singapore မှာ EB ကြာပြီးတော့အလုပ်လုပ်နေတာပဲကျွန်တော်အကြောင်းပွင့်တယ်ပဲအဲ့တော့ဒီအကြောင်းသားကကျွန်တော်အကြောင်းလားဘာကြောင့်ဖြစ်တယ်လဲဆိုတာကိုကျွန်တော်ကเนาะဒီမှာတက်သေးပြမယ်ဆိုရင်ဒါကျွန်တော်တို့ရဲ့ graduate အဲ့ဘာလို့ကျွန်တော်ပြောရလဲဆိုတော့ကျွန်တော်အကြောင်းရဲ့အဆင့်ကိုအရင်လို့ပြောပါပြီးတော့မှဒီကောင်းလေးဘာလေးလုပ်တယ်ဆိုတာကိုကျွန်တော်ပြောတာအဲ့တော့ကျွန်တော် IQI တင်ကြီးရဲ့ college တော်ကိုရှိတယ်ဒီလိုတော့ IQI တင်ကြီးရဲ့ college တော်ကိုအဲ့ဒီမှာ main page မှာကျွန်တော်တို့ဘာရှိလဲဆိုရင် list of graduate ရှိတယ်ဒါကို click လုပ်လိုက်ပဲလုပ်ပြီးတော့ graduate update ကို click လုပ်လိုက်ပဲလုပ်လိုက်တဲ့ဆိုရင်ဒီမှာ2018 graduate တွေရှိတယ်2018ကို graduate လုပ်လိုက်တယ်အဲ့တော့မှဒီကျောင်းသားနာမည်ခုနခင်ဗျားပြောတဲ့စိန်ဝေထွန်းစွာဒီမှာတွေ့တယ်ပဲ2023စိန်ဝေထွန်းဒီမှာစိန်ဝေထွန်းစွာတွေ့ပဲစိန်ဝေထွန်းသူပြီးွားတာက professional diploma နဲ့ bachelor engineering degree ပြီးွားတယ်ကျွန်တော်စီကပြီးွားတာဒီပြီးွားတဲ့ကျောင်းသားစေဝေထွန်းကကျွန်တော်ကျောင်းကနေပြီးတယ်ပြီးတော့မှသူ့ကိုစင်ကာပူကသူအလုပ်เนาะ professional diploma တွေအဲ့ဒါကြီးပြပြီးစင်ကာပူမှာအလုပ်ရတယ် EB ရတယ်ရပြီးစင်ကာပူမှာ membership လည်းရတယ်အဲ့တော့ Singapore Institute of Engineering Technology ဆိုတာစင်ကာပူအစိုးရကနေပြီးတော့အသီးမှပြူထားတာအသီးမှပြူထားပြီးတော့မှASEAN Federation of Engineering Organization မှာလည်းအခွင့်အဝင်ဖြစ်ပါတယ်အဲ့တော့စင်ကာပူမှာ membership ရတဲ့သူတွေကိုဒီ ASEAN engineer တဲ့သူကိုလျှောက်လို့ရတယ်ဒါကတော့ Singapore Institute of Engineering Technology ကဆက်ပြီးတော့เนาะသူတို့သူ့ကိုဆက်ပြီးတော့လာညွှန်ပါလိမ့်မယ်အဲကျွန်တော်ပြောချင်တာကဘာလို့ကျွန်တော်တို့ IQI ကျောင်းကပြီးတဲ့ကျောင်းသားကိုเนาะဒါတယောက်ပဲကျွန်တော်ပြောသေးတာเนาะအခုရောသေးအရင်ကကျောင်းသားတွေလည်းရှိတယ်ပြီးတဲ့သူလည်းအများကြီးရှိတယ်ဒီကျောင်းသားကကျွန်တော်တို့စီကဘွဲရပါတယ်ဝေးရပြီးတော့စင်ကာပူမှာအလုပ်ရတယ်စင်ကာပူမှာ engineer အနေနဲ့အလုပ်လုပ်ခွင့်ရတယ် EB လည်းရတယ်ပြီးတော့စင်ကာပူမှာ membership ရတယ်အဲ့တော့ဒါကကျွန်တော်တို့ကဥပဒေတစ်ခုပဲကျွန်တော်ပြောပြတာဘာကြောင့်ကျွန်တော်တို့ကျောင်းရဲ့ status ဆိုကျွန်တော်ပြောတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကျောင်းက Singapore Institute of Engineering Technology ကနေအပြီးမှပြူလာတယ်ကျွန်တော်ကပေးတဲ့ဘွဲ့တွေကိုစင်ကာပူကအပြီးမှပြူတယ်ဒါကကျွန်တော်နမူနာပြောတာနော်ဘာကြောင့်ကျွန်တော်ပြောဖို့လိုတယ်ဆိုတော့ကျွန်တော်တို့ကျောင်းကိုနော်ဒီဟိန်းစော်ညိုကနေပြီးတော့ထိခိုက်တာပြောတာဒီကောင်တယောက်တည်းဆိုတော့ကျွန်တော်ကသိပ်ပြီးတော့เนาะဟိုပြောဖို့အာဒီကောင်တယောက်တည်းကျွန်တော်သိပ် queue site ပေါ်မှာရှိပြဒါသူက engineer ဆောင်ပြီးပြောတာသူပြောတာတော့ဒါသူ့ရဲ့ Telegram ကောက်ပါเนาะကျော်တိုင်းဆိုသူကလေ engineer တက်ကလို့ဆိုပြီးတော့လေမြန်မာပြည်နိုင်ငံရေးအခြေအနေကိုအသုံးကျလိန်စားတယ်ဘွဲ့ပေးလားဘွဲ့ပေးနေတာတွေ့လာတယ်တဲ့လိန်ဆိုတာတော့သူကတမင်သက်တဲ့လိန်နဲ့ကြောင်းလာတာเนาะမသားနဲ့လိန်ရမှာငါးသားနဲ့လိန်ထားတာချစ်ရတော့ညီမညီမငယ်များ engineer များအနေနဲ့သတိပြုစေချင်ပါတယ်တဲ့အကျူကမှပေးတော့ပွဲရတယ်ကျွန်တော်တို့မြန်မာပြည်အပါဝင်ဘယ်နိုင်ငံကမှအတိမမပြူပါနဲ့ဆက်လက်သိရှိရတော့အချက်လက်များရရှင်းနေဥဖို့ပြူမြေယာပြဿနာများနဲ့နာမည်ကြီးလာသူလက်ရှိအကျဉ်းချခံရသူနဲ့ပူးပေါင်းပြီးတော့ဥပဒေပညာဘွဲ့လက်မှတ်တစ်ခု350ဒေါ်လာ900ပဲရောင်းစားခဲ့လာတယ်တွေ့ရတယ်တဲ့ခင်မင်းလင်းစားတော့ညီကောင်မတော်မှဆွေမျိုးများတတိထားမိရနဲ့ highlight လို့ဟာပါကြောင်းလေ engineer group ပါတင်ထားတာများအားနာစရာရှင်နဲ့အဲဒါဒီငန္တာအနေနဲ့တင်ထားလာဗျအဲ့တော့ तू ကတော့ဟိုဘယ်သူတင်တယ်ဆိုတော့ကျွန်တော်ကိုမပြောဘူးဗျာเนาะသူ့ရဲ့ဟိုတယ်လီဂရမ်မှာတင်တာလာဒါပေမဲ့ခက်တာကဘာလဲဆိုတော့ကျွန်တော်ကအဲ့ group engineer group တွေမှာကျွန်တော်တို့ကျောင်းမှာ2011တည်းကဖွဲ့ထားတာကျွန်တော်တို့ကျောင်းဝင်လဲဗမာမှာရှိတဲ့ engineer တော်တော်များများသိတယ်ဒီပညာတက်ကလို့ကျောင်းသားတွေလည်းသိတယ်เนาะနောက်ဆုံး engineer council ဆိုပါလို့ engineer council နဲ့ကျွန်တော်နဲ့ကတော်တော်ဆန့်ကျင်ပဲเนาะသူတို့ကျွန်တော်အများကြီးဝေဖန်ခဲ့တာအင်ဂျင်နီယာကောင်တီကကျွန်တော်ကိုမကြည့်ဘူးသို့တော်လည်းပဲဒါပုံကိုရတာမကြည့်တာလေကျွန်တော် IQI နဲ့ IBN လုပ်နေတဲ့ဘွဲကအတုဖြစ်ပါတယ်မဟုတ်ကောက်ကပေးပါတယ်ဆိုအင်ဂျင်နီယာကောင်စီကိုတိုင်ကလည်းကျွန်တော်တို့ကိုမပြောခဲ့ဘူးဘာကြောင့်လဲဆိုတော့ဒါတော့ကျွန်တော်နဲ့တော့ဟိုရန်ဖြစ်နေတာနော်ဟိုကျွန်တော်ကတဲ့နေတာမဟုတ်ဘူးနော်နောက်ပြီးကျွန်တော်ကဗမာပြည်မှာအင်ဂျင်နီယာ group the institution of professional engineer မြန်မာဆိုတော့က2016တည်းကကျွန်တော်စပြီးထောင်ခဲ့တာအားလုံး၈နှစ်ရှိပြီကျွန်တော်နဲ့ပြိုင်ပွဲအဖွဲ့တွေလည်းရှိတယ်ဘယ်ပြိုင်ပွဲအဖွဲ့တွေကမှကျွန်တော်တို့ကျောင်းကအတူဖြစ်တယ်ပါတယ်ညာတခါကသူမပြောဘူးအဲ့တော့ဒီကရကပြောတယ်ဆိုတော့ကျွန်တော်ကတော်တော်ထူးခြားပါတယ်ဗျဘာဖြစ်တာပါဝရီပေါ်ကျွန်တော်ထင်တာအဲ့တော့ကျွန်တော်တိုင်အထူးရှာဖို့မလိုတော့ဘူးကျွန်တော်ဟိုကိုင်းမက်ဆေ့ချ်ကချက်ချင်းရောက်လာတာဘာကြောင့်လဲဆိုတော့အဲ့ဒီအင်ဂျင်နီယာ group လုပ်တဲ့အဖွဲ့မှာဟိုပဲကျွန်တော်တို့ရဲ့ကျောင်းသားဟောင်းတွေလည်းအများကြီးပါတယ်ကျွန်တော်တို့နော် professional engineer group မှာပါတဲ့လူလည်းပါတယ်တချို့ကတော့အများသောအားဖြင့်ပါ group နှစ်ခုသုံးခုဝင်လာပေါ့လား engineer ဖြစ်ပြီးတော့အလုပ်ရှာတဲ့ group မှာလည်းဝင်နေကျွန်တော် group ရာလည်းဝင်နေအဲ့တော့အဲ့ group ကလူတွေအကုန်လုံးကအဲ့တွေကတော်တော်တချို့ကကျွန်တော်စီကိုအကြောင်းကြားလာကြတယ်ဒီကောင်ဘယ်လိုတည်တော့တည်တဲ့လူနာမည်ရနဲ့အတကွာကျွန်တော်အပိကြပြီးတယ်ပြီးတော့သူ့ရဲ့ background ကိုကျွန်တော်လိုက်တာအဲ့တော့
လိုက်တဲ့ဟာကအခုဒီမှာကြည့်ရဒီ link ကိုကြည့်မယ်ဒါတော့ဘူရပထမအကူပြန်နော်အင်ဂျင်နီယာဆိုင်ရာအလုပ်တိုင်းမှာဒါဇော်ဂျီဖွန့်နဲ့ရေးထားတာဇော်ဂျီဖွန့်နဲ့ရေးထားတယ်ဆိုတော့ကျွန်တော်ကနော်ခင်ဗျားတို့ဟိုနားလည်အောင်ဟိုအောင်ကျွန်တော်ပြောင်းလိုက်တာဇော်ဂျီဖွန့်ကိုနော်မြန်မာအဲယူနီကော့ပြောင်းတဲ့တော့အင်ဂျင်နီယာဆိုင်ရာအလုပ်ကိုင်ခွေလန်းများနော်ဒီကူကကြာပြီနော်ဘယ်တည်းကစပြီးတော့ဖွဲ့ထားတဲ့ကူလဲဆိုတော့လုံးခဲ့တဲ့ခုနှစ်နှစ်တည်းအောင်ဖွဲ့ထားတာနော်လုံးနှစ်ဖွဲ့တာအင်ဂျင်နီယာဆရာအလုံးကိုင်ခွင့်လန်းများဆိုတာဒါတကယ်အစီအမံကူအဲ့ဒီမှာမဲမပေါင်းဘယ်လောက်ရှိလဲဆိုတော့138.9 K ရှိတယ်နော်ဟန်တွဲ38 K ဆိုပါလို့တော့အဲ့ဒီမဲမရှိတယ်အဲ့တော့ဒီအခရုကအဲ့ဒါကြာလာပြီနော်အဲ့ဒီကရုကဟိုလုံးခဲ့တဲ့ခုနှစ်နှစ်တည်းအောင်ဖွဲ့ထားတာဒီမှာကြီးခုနှစ်နှစ်တည်းအောင်ဖွဲ့ထားတာဒီကရုpublic group เนาะအဲ့ဒီမှာအားလုံးပေါင်း138 K ရှိတယ် created 7 year ago 9 နှစ်တုန်းမှဖွဲ့ထားတာအဲ့အဲ့ဒီမှာတော့ admin တွေကဒါ admin တွေပေါ့လေသူ့မှာရှိတဲ့ admin တွေเนาะ admin တွေကအဲနည်းနည်းပြန်ကြည့်မယ်ဆိုရင်ဒါ admin တွေတေဇာတို့သေဇော်ဝင်းတို့ arizonia mac တို့သေးသောဝင်းမာရီယာသာဝေဆန်းဆန်းအေးအကွေရီယန်တေးစာဒါကပါလဲဆိုအဲ့ဒီ group ရဲ့နော်ဟို admin နေသူတို့ group ကနော်ဒီတနေ့မှာမှဟို14ခုဒါတော့138နော် K တော့ရှိတဲ့ member က member ဟို post က14ခုပဲတက်တယ်သူ့ကိုလိုခဲ့တဲ့9နှစ်ကဖွဲ့လာတာဒါအစီအမံဖွဲ့အဲ့တော့အဲ့ဒီအစီအမံဖွဲ့ကိုမှဘယ်လိုကောင်ကနေပြီးအတုရောင်လုံးလိုက်လဲဆိုတော့အဲ့ဒီအတုလုံးတဲ့အကောင်เนาะအဲ့ဒါကျွန်တော်ထူပြမယ်နောက်ကအတုလုံးတဲ့အကောင်အဲ့တော့ခင်ဗျားတို့ပန်တော်ကကြည်เนาะအစ်အမအဖွဲ့ရသူ့ရဲ့ဟိုဒါ innovation engineer တင်ဒါကဆက်သွားပုံနဲ့လုပ်ထားတာ profile picture engineer ဆိုင်ရာအလုပ်ကင်ခွင့်လမ်းများเนาะသူကဇော်ဂျီဝါနဲ့ရေးထားတယ်ဆိုတော့ unique ကိုကျွန်တော်ပြလိုက်တယ်လေအဲ့တော့ engineer ဆိုင်ရာအလုပ်ကင်ခွင့်လမ်းများဒါကုံမဒီကောင်ကဒီ group လောက်လိုက်တယ် engineer ဆိုင်ရာအလုပ်ကိုင်အခွင့်အလမ်းများ public group က 73.2 k member ရှိတယ်เนาะဒီ group ကဘယ်တော့မှဖွဲ့ထားလဲဆိုတော့เนาะအဲ့ဒါနဲ့ပတ်သက်လို့ဒီ group ကเนาะဒီမှာဆိုရင်ဒီမှာရေးထားတဲ့ဟာเนาะဒီရေးထားတဲ့ဟာဒီဇော်ဂျီဝါနဲ့ရေးထားတာသူ့ကိုကျွန်တော်က copy လုပ်ပြီးတော့ copy paste လုပ်ပြီးတော့မှเนาะ unicode ပြောင်းလိုက်တာ unicode ပြောင်းလိုက်တော့ဘာတို့ရလဲဆိုတော့เนาะအဲ့ဒီမှာရေးထားလား engineer များအတွေ့တဲ့အလုပ်ခေါ် post လေးတွေတင်ပေးဖို့ဖြစ်ပါတယ်တဲ့ engineer ဆိုင်ရာအလုပ်ကင်ခွင့်လမ်းများ group hack ခံလာရလို့တဲ့ရောက်တွေ့ရနော်ဒီမှာရေးထားတာကဒါကနောက်ပေါ်လာတဲ့ group အစ်စ် group အစ်စ်ဆိုရင်မဲ့ဟိုအခုပေါ်လာအောင်မဟုတ်ဘူးဗျလွန်ခဲ့တဲ့6နှစ်လောက်ကပေါ်တာနော်လွန်ခဲ့တဲ့9နှစ်လောက်ကပေါ်တာဒီမှာပေါ်လိုက်တာ group က created on the 4 October 2019နော်လွန်ခဲ့တဲ့နော် 412 April 2019 2019တုန်းကစပြီးဖွဲ့လိုက်တယ် group เนาะအဲ့တော့အခုချိန်တွဲလိုက်တယ်ဆိုတော့ဘယ်နှချိန်9နှစ်ပေါ့เนาะဟို group ကတော့9နှစ်ရှိပြီ9နှစ်ရှိတဲ့ group က2019တုန်းကနေပြီးတော့ဖွဲ့တယ်ပြီးတော့မှ2နှစ်ကြာတဲ့အခါမှာဒီ group ကိုသူတို့ဖွဲ့တယ်ဒါအစ်စ်ဖွဲ့တယ်ပွဲအဲ့တော့အဲ့အစ်စ်ဖွဲ့တဲ့ group မှာကဘာရေးထားလဲဆိုတော့ဒီမှာကဒါ unicode နဲ့ရေးထားတယ်အဲဇော်ဂျီဝါနဲ့ရေးထားတာလေသူ့ unicode နဲ့ကျွန်တော်တို့ပြန်လိုက်တဲ့အခါမှာဘာရလာလဲဆိုရင်ဒီလိုဟာကိုတွေ့တယ် engineer များအတွေ့တဲ့အလုပ်ခေါ် post လေးတွေတင်ပေးဖို့ဖြစ်ပါတယ်တဲ့ engineer အလုပ်အကင်ခွင့်လမ်းများ group hack ခံလာရလို့တဲ့ရောက်တွေ့ရနော်အဲ့တော့ဒီ group က hack ခံတာမဟုတ်ဘူးလေဒီ group ကရှိပြီးသားပဲအခုလည်းကျွန်တော်တွေ့တာပဲနော်ဒီမှာရှိအဲ့ group ရှိတာခင်ဗျားတို့ကျွန်တော် internet နဲ့တော့ပြရနေတာနော်ရှိပြီးသား138 K တောင်ရှိပြီးသားဒါကျွန်တော်တော့ join မ join ရသေးဘူးเนาะအဲခုနပြောတဲ့ဟိုဟို admin နေလက်ခင်ဗျားကိုကျွန်တော်ပြပြီးပြီလွန်ခဲ့တဲ့เนาะ2016တုန်းကဖွဲ့တာเนาะဒီမှာကြည့် 20 November 2016အဲ့ဒီ group ဟောင်းက7 November 2016ကဖွဲ့လိုက်တယ် engineer ဆရာအလုပ်ကိုင်ဖွဲ့လာမြား
ဒါပေမဲ့အဲ့ဒီ group ကိုမှထပ်ပြီးသူကပုံလူကူပြီးတော့ဖွဲ့လိုက်တာ engineer ဆိုင်ရာအလုပ်ကအခွင့်အလမ်းများဆိုတဲ့ group ပဲဖွဲ့လိုက်တယ်ဘလောက်ရှိလဲဆိုတော့အားလုံးက 73k ရှိတဲ့ member ခုနဖွဲ့ရတော့ 138k ရှိတယ်နော်သူကဘယ်လောက်ဘယ်ချိန်အဖွဲ့လဲဆို 4 October 2019ဖွဲ့တယ်အဲ့တော့အဲ့မှာ admin တွေရှိတယ်ဒါက admin တွေအဲ့ဒီက C သူနဲ့ကို C သူနဲ့ဒီငတနော်ဒီငတကျွန်တော်ဟိုပောက်တာကရေးတာနောက်တစ်ခါဘာရှိလဲဆိုရင် only one နဲ့ထင်းလင်းအောင်နဲ့တင်လင်းအောင်နဲ့နောက်ကတင်စော်ထွန်းနဲ့နောက်ကမင်းစရာဦးတဲ့တိမ့်ဖေတဲ့အဲ့တော့ဒီ C သူဟာကိုကျွန်တော်ကလစ်လောက်လိုက်မယ်ဒီကဘယ်လိုလူလဲဆိုတာကြည့်တယ်သူ့ရဲ့ profile ကြည့်လိုက်တယ်ခါ view profilelog profile ຢ່າတွေ့ရေเนาะ log profile profile log လောက်ထားတဲ့ကောင်အဲ့ဒါ admin เนาะအဲနောက်တစ်ခုကသူ့အဖွဲ့မှာပဲနောက်တစ်ကောင်ရှိသေးတယ်ကြာတဲ့လူတွေထားပါလေကျွန်တော် comment ပေးတဲ့လူပဲကျွန်တော်ကပြောပါကြာတဲ့လူကမပေးဘူးဒီကောင်မင်းစရာဦးဆိုတဲ့ကောင်ဒါမင်းစရာဦး view profile log ပဲအဲ့တော့ profile log နှစ်ခုလောက်တဲ့ကောင်ရော profile log ထုံးမှာတော့သူ့ရဲ့ qualification လည်းမသိဘူးသူဘာကောင်မှလည်းမသိဘူးဟုတ်လားဒီကောင် engineer ဖြစ်ရင်လည်းဖြစ်မယ်တဖိုးကျိုးဖို့ဖြစ်ရင်လည်းဖြစ်မယ်လေဆရာအောင်ဖြစ်ရင်ပဲမသိဘူးလေဘာမှမသိဘူးပြ profile log ထားရဆိုတော့ကဘာမှမသိတာမသိတဲ့အကောင်ကဒါ engineer group ကိုကင်ထားတာဟုတ်ပြီသူကသူကင်လာအောင်မှလေကျွန်တော်တွယ်လာလို့ကျွန်တော်ပြောတာသူကသူ profile လည်းလောက်လောက်မလောက်လောက်ဒါကျွန်တော်လည်းမဆိုင်ဘူးကိုယ်တွယ်လာလို့ကိုယ်ကပြန်ပြီးပြောနေတာအဲ့တော့အဲ့ထုတ်ထားတဲ့အကောင်ကဘာရေးလာလဲဆိုတော့နော်ဒီကောင်ရေးလာတဲ့ဟာဒီဒါကတော့ရှောက်ပြီးတင်လာတာအလျှောက်ပြောတာအလုံးရှိကားကဘာညာအဲ့ဒါပေါ်လေ तू က तू လျှောက်တင်တာလေမင်းတရားမှုတကအဲ့တော့ဒီမှာဒီကောင်တင်ထားတဲ့ဟာတွေကကျွန်တော်ပြမယ်ဆိုရင်နော်စီသူကိုစီသူအဲ့ဒီမှာဒီငါတတင်ထားတာနော်ခုနပြောတဲ့ဒီဟိန်းတော်ညိုကတော့ဒီကောက်ဓာရီလိုက်ရဲ့တင်တာဗျာဒါပေမဲ့ဒီကောက်ကနာမည်အတိအကျမပြောဘူးเนาะဘယ်သူတင်လဲမပြောဘူးသူ့ရဲ့ဟိုတယ်လီဂရမ်ကသူသူကတစိမ့်ကူးပြီးတင်တဲ့ပုံစံလို့ပုံစံပေါ့လေဒါပေမဲ့ခက်တာကအဲ့ဒီ group မှာလည်းကျွန်တော်တို့ရဲ့ group ကเนาะတကယ် friend နေရာအများကြီးရှိတာကျွန်တော်တကယ်တပည့်တွေလည်းပါတယ်ဟောကျွန်တော်ချက်ချင်းเนาะအကြောင်းကြားလိုက်တာဒီကောက်တော့တင်နေပြီပေါ့ IG1 ဆိုတဲ့ OC ကမြည်ပြင်စားတဲ့လူလိန်ကြော်နိုင်ဆိုတာကတဲ့အင်ဂျင်နီယာတက်ကလို့ဆိုပြီးဘဘာပြည်နိုင်ငံရေးအခြေအနေကိုအသုံးချလိန်စားပွဲပေးနေတာတွေ့လာရပါတယ်တဲ့ခြေရသောညီငယ်ညီမငယ်အင်ဂျင်နီယာများအနေနဲ့သတိပြုစေချင်ပါတယ်တဲ့ IUM ပေးတော့ပွဲရကျွန်တော်တို့မြန်မာနိုင်ဒီအပါဝင်ဘယ်နိုင်ငံမှအတိအမှမပြုပါတဲ့ဆက်လက်သိရှိရတော့အခြေလက်များရရှေ့နေဥပိုးပြူမြေယာပြဿနာများနဲ့နာမည်ကြီးလာသူလက်ရှိအချင်းကြခံရသူနဲ့ပူပေါင်းပြီးဥပဒေပညာဘွဲလက်မှတစ်ခုမှ390နဲ့ဒေါ်လာ9000နဲ့ရောင်းစားနေတာလည်းတွေ့ရပါသေးတယ်ခင်မင်းလေးစားတော့ညီကိုမောင်တော်မဆွေမျိုးမသတိထားမိရန် highlight လို့ရအောင်လို့ရပါကြောင်းလေလူလိန်ဝေးမှာကေးဝေးကြပါသေးတယ်14/2024လေအဲ့ကောင်တင်ထားတာအဲဟုတ်ပြီတော့ဒီကောင်တင်ထားတဲ့ဟာတော့ခင်ဗျားဟိုကျွန်တော်ဘွဲ့တူဖြစ်လားမဖြစ်လားတော့ခုနစင်ကာပူကကျွန်တော်ပြတာအလကားပြတာမဟုတ်ဘူးလေဒါကျွန်တော်တက်သေးပြတာအဲ့ဒီကောင်တင်ထားတဲ့ဟာမှာအဲ့မင်းစရာဦးဆိုတဲ့ကောင်ကလည်းတင်တာအဲ့တော့နှစ်ကောင်ကပြောအတိတ်ဖက်ရနော်အထိုက်ဖက်နော်ဟိုအပိတ်ဖွင့်နေ။ဒါပေမဲ့ဒီနှစ်ကောင်လုံးပြောကျွန်တော်ပြလိုက်တာ။နှစ်ကောင်သုံးကနော်လောက်ပရိုဖိုင်းတွေ။နော်လောက်ပရိုဖိုင်းတွေဖြစ်နေတာ။အတုတွေပေါ့ပရိုဖိုင်းဆိုတာအတုတွေဗျ။နော်အဲ့တော့ဒီကောင်တင်ထားတဲ့ဟာတွေမှာကျွန်တော်ဆက်ပြီးကြည့်တယ်ရောဒီကောင်ကဘာဖြစ်လို့ဟိုပထမ group ကို तू ကယူလာလဲဆိုတော့ तू က group ထောင်ထားတာ admin နော်။ကျွန်တော်ပြပြီးသားပဲ engineer ဆရာအလုပ်ကင်ခွင့်လန်းများဆိုတော့ပထမရှိတဲ့ group က2010ကျောက်မှာထောင်ထားတယ်ဒါအစစ်အမှန်ဒီကောင်တွေကအဲ့ဒီနာမည်နဲ့စပြီးတော့ဆက်ပြီးတော့လုပ်တယ်အဲ့ဒါကဒီကောင်တွေအဲ့ဒီနာမည်တူပဲလုပ်တာအဲ့ဒီခါမှာတော့ဒီဂရုကနော်ဟိုဟောပေါ့လေဒီပရမဂရုအဟက်ခါလို့ဆိုပြီးလုပ်တာတကယ်တကယ်ပရမဂရုကလည်းဟက်ခါတာမဟုတ်ဘူးနော်အဲ့ဒီကောင်ကဘာလို့ပရမဂရုကလုပ်တယ်ဆိုတာဒါဒီကောင်တင်ထားတဲ့ပို့စီအဲ့ तू ကတော့အလုပ်တဲ့ပတ်သက်ဟာတွေတင်နေကြတင်တော့ဒါကြောင့်လဲလူတွေကဟို follower လိုက်လာကြတာပေါ့လေဘာကြောင့်အလုပ်နဲ့ပတ်သက်ဟာဆိုတော့engineer တွေအကုန်လုံးကလည်းအလုပ်ကလိုချင်ရတာ哦နော်အဲ့တော့ဒါသူတင်ထားတဲ့ဟာတွေအောက်ဆက်ပြီးဆေးဝါမယ်နော်ဘယ်အချိန်ကစပြီးသူဆေးဝါ2021အဲ့မှာတွေ့လာမယ်ဆက်ပြီးတင်ထားတဲ့ဆက်ပြီးဆေးဝါမယ်နော်
ဒါဒီကောင်တင်တဲ့ဟာတွေဆက်ဆင်းသွားတယ်။ဒါကြောင့်ဘရမဂရုကိုသူယူလာတယ်ဆိုတာကျွန်တော်ပြတယ်။ပြမလို့။ဒါကသူတော့ဂရုအလုံးမှာအလုံးရှာတာနဲ့ပတ်သက်လို့သူကတွေပြောတာတင်တာတွေပေါ့လေဟလား။အဲ့ဒါတွေနဲ့ပတ်သက်လို့သူကလုံပေးတာလေ။အဲ့ဒါကြောင့်သူ့ကိုလည်း follower လိုက်ကြတာပေါ့။အဲ့မှာရှောက်ပြီးသူကဟိုသူနဲ့ဟို interaction နဲ့လုပ်တာပေါ့လေ။ဟိုလာပြီးစုံစမ်းတဲ့လူနဲ့သူပြာလို့တော့သူက follower တွေလုပ်ကြတာ။နော်။အလုံးကြော်ညာတာဒီကောင်ကအဓိကထားရတာလား။တော့ထားပြီးတော့ဆက်ဆင်းဆက်ဆင်းသွားအဲ့တော့2021တော့စစရင်ပြည်သူများအိမ်ထဲမှာပဲတက်နိုင်များနေပြီးပါတယ်စူပူအကြောင်းဖက်မှုတော့ပြင်ဝင်ပေါ်ပါရပါနဲ့ဒါကတော့အာနာသေးသေးချင်းတော့သူတင်တဲ့ဟာပေါ့ဗျာနော်အဲ့အာတင်တာသူတင်တဲ့ history ကိုကျွန်တော်ကြည်လာအဲ့ပေါ့တချို့ပို့စီရအာ available ဖြစ်လာတာအဲ့တော့အခုကျွန်တော်ပြောတာပရမဂရုကဟာသူဘယ်လို share တယ်ဆိုတာကျွန်တော်ပြောမလို့နော်2020ဆိုတော့2019နဲ့နီးလာပြီပေါ့နော်အဲ့မှာတွေးလိုက်မယ်သူတို့ထောင်တာ2019မှာထောင်တယ်ဆိုတော့နည်းနည်းဆက်ဆင်းသွားမယ်အဲတွေ့ပြီတော့ဒီကဒီမှာဆက်ပြီဒီမှာเนาะပရမဂရုသူ့ရဲ့ပင်နီယာနဲ့တကွာစီသူတဲ့အင်ဂျင်နီယာဆရာအလုပ်ကင်ခွင့်လန်းများတယ်ဒါအောင်စပြီးသူရှယ်တယ်ဗျာနော်ပထမဂရုက original group ကိုရှယ်တာဒီမှာကြီးနော်ဒဲတော့ကစရှယ်လဲဆိုတော့ဒီက26 April 2020ကစပြီးတော့မှပထမနော်အင်ဂျင်နီယာဆရာအလုပ်ကင်ခွင့်လန်းများဆိုတဲ့ group ကိုသူကနေပြီးစပြီးရှယ်တယ်နော်ကဲအောင်သူကမျက်မြင်မယ်နော် 20 April 2020မှာကိုစီသူကအင်ဂျင်နီယာအလုပ်ကင်ခွင့်လန်းများဆိုတဲ့ group က group ကိုစပြီးရှယ်လိုက်တယ်နော်ဒါအစစ်မှန် group နော်အဲ့ဒီအစီအမံကဘာမှသူကဝင်နေလားနော်အင်ဂျင်နီယာဆရာအလုပ်ကင်ခွင့်လားများမှာသူက post လေးတင်နေကြဒီမှာကြီးစီလူကနေပြီးအင်ဂျင်နီယာဆရာအလုပ်ကင်ခွင့်လားများမှာသူတင်နေအဲ့တော့ဒါကြီးကြီးအဖြစ်သူကဘာမှသုံးဒါအင်ဂျင်နီယာဆရာအလုပ်ကင်ခွင့်လားများဆိုတဲ့ group မှာသူက member ဝင်လိုက်တာဗျာနော်ဒီမှာကြီးစီလူမြားပြတာနဲ့အင်ဂျင်နီယာဆရာအင်ဂျင်နီယာအလုပ်ကင်ခွင့်လားများဟုတ်ပြီနော်သူကအဲ့ဒီ group မှာနော်အင်ဂျင်နီယာအလုပ်ကင်ခွင့်လားများဆိုတဲ့ group မှာသူကမဲမဝင်လိုက်တယ်အဲ့ဒီ group မှာ तू ကနေပြော post တင်တယ်တင်တော့အဲ့ရနေပြော तू က follower စရလာတာပေါ့လေဟာရလာပြီးတော့မှဒါအင်ဂျင်နီယာဆရာအလုပ်ကင်ခွင့်လမ်းများပြီးတော့မှဒီကသူ့ကိုပိုင်သူ့ group ကို तू ကစပြီးတော့ထောင်လိုက်တယ်နော်ဒါကပရမအင်ဂျင်နီယာအလုပ်ကင်ခွင့်လမ်းများဆိုတဲ့ group အဲ့ဒီမှာဆိုရင်ဒီကြည့်လိုက်ရင်ဒါကနော် group ဟောင်းအင်ဂျင်နီယာဆရာအလုပ်ကင်ခွင့်လမ်းများဆိုတဲ့ group အဟောင်းညောင်းတွေ့ရတော့ဒီမှာဒါ okay highlight လုပ်လိုက်တာနဲ့ဒါဒီမှာเนาะဟို logo တွေ့လာတယ်ဒါကဘာလဲဆိုရင်အဟောင်းပြီးတော့မှဒီမှာလဲကြာရောအပြစ်ဖြစ်သွားအောင်သူ့ group ဖြစ်သွားအောင်တွေ့တယ်နော်ခင်ဗျာအဲ့တော့တွေ့ဖြစ်သွားတယ်ဆိုတော့ तू ကဘာလဲဆိုပရမဂရုကို तू ကနေပြီးတော့မှเนาะပရမဂရုကနေပြီးဟိုခုနကျွန်တော်ပြလို့ပေါ့လေ तू စာရေးတဲ့မှာပရမဂရုကဟက်ခါလာရလို့တဲ့အင်ဂျင်နီယာများအတွက်အလုပ်ခေါ်စားပို့စလေးတွေပြေးဖို့ဖြစ်ပါတယ်တဲ့အင်ဂျင်နီယာအလုပ်ကင်ခွင့်လမ်းများ group ဟက်ခါလာရလို့တဲ့ဟက်ခါရတာမဟုတ်ဘူးလေသူလုပ်တဲ့ပုံစံပရမ group ကို तू ကဝင်လိုက်တယ်ဝင်ပြီးတော့မှအဲ့ဒီ group မှာရှိကအဲ့ group မှာ तू ကပို့စီတင်တယ်နော်ပရမ group ကို तू ဝင်တယ်ဝင်ပြီးအဲ့ဒီပို့စီတွေကို तू တင်တယ်တင်ပြီးတော့မှ तू က तू group ထပ်ဖွဲ့လိုက်တာအဲ့ဒီဖွဲ့တဲ့ group ကလည်းပဲပရမ group နဲ့နာမည်အတူတူပဲဒီမှာပရမ group ကအင်ဂျင်နီယာဆရာအင်ဂျင်နီယာအလုပ်ကင်ခွင့်လားများဆိုတဲ့ group ကသာတွေ့တော့ဒီမှာပင်နေရပင်နေရနော် public group ဆိုတာရှိတယ်ပင်နေရဟာတော့ study 8k ရှိတယ်အဲ့ခါကိုတာယူသူက group လုတ်လိုက်တယ်လို့လုတ်လိုက်ရဆိုရင်အင်ဂျင်နီယာအလုပ်ကင်ခွင့်လားများသူ့ group လို့ဟုတ်အဲ့တော့ပရမ group မှာရှိတဲ့လူတွေကိုသူ့တဲ့ group သူ့တဲ့ကိုဆွဲရထည့်လိုက်တယ်သူ့တဲ့ဆွဲထည့်ပြီးတော့မှ तू ကအဲ့ group ဆက်ပြီးလုတ်သွားတာအဲ့မှာစပြီး तू ကတင်တာပေါ့ဟုတ်လားတင်တာကဘာလဲဆိုတော့ဒီအစ်စ်ဒီကဗျာကျွန်တော်ပြောရရင်ဒီကောင်ကအင်ဂျင်နီယာအလုပ်ကင်ခွင့်လားများဆိုတဲ့ group မှာ तू က member ဝင်လိုက်တယ်
ဝင်ပြီးတော့မှအဲ့ဒီ group မှာသူပို့စေတင်တယ်ပြီးတော့အဲ့ဒီ group ရဲ့နာမည်နဲ့အတူတူပဲသူ့ဟာသူ group ကိုဖွဲ့တယ်ဖွဲ့ပြီးအဲ့ဒီ group ကလူတွေသူ့ထဲထည့်တယ်ဆွဲထည့်လာအဲ့တော့ဆွဲထည့်တော့အားလုံးကသူ့ဟာဒီ group ကနော်ဆွဲထည့်လာတယ်ဒါကသူ့ group မှာဆွဲထည့်လာအရာစားကြီးသူ့ group ဖြစ်သွားတာပေါ့လေလားသူကဟို2019တည်းကလုတ်တယ်ဆိုတော့လေခင်ဗျာအခုနော်6နှစ်လောက်ဆိုတော့ဒါက group ကကြီးလာတာပေါ့အဲ့တော့ဝင်တဲ့လူတိုင်းတကယ်တကယ်ဟိုဝင်ရတာပေါ့လေဟုတ်လားဝင်ပြီးပို့စေတင်ကြတယ် share လုပ်ကြတယ်အဲဒါလို့လုတ်ပေမဲ့ဒီကောင်ကဘာကောင်လဲဆိုတော့သူ့ရဲ့ profile ကလောက်လုံလာတယ်ဆိုတော့ဘာကောင်မှမသိဘူးဘာကောင်မှမသိတဲ့ကောင်ကနေပြီးတော့ဒါ engineer group ကို तू က manage လုပ်နေတယ်အဲ့တော့ခင်ဗျားတို့ရှင်းပြီမလားခင်ဗျားတို့အလုတ်လိုချင်တာနော်အလုတ်ရမယ်ဆိုရင်ဒါကဖြစ်တယ်ပြီဟုတ်လားခင်ဗျားအလုတ်ရမယ်ဆိုခင်ဗျားတို့ကတော့အလုတ်လိုချင်တာကြီးပဲအဲ့တော့အဲ့ engineer အလုတ်ကိုင်ခွင့်လန်းများဆိုတဲ့ group ကိုဒီကောင်ကနေဝင်လိုက်တယ် admin ရော engineer အလုတ်ကိုင်ခွင့်လန်းများဆိုတဲ့ group နော်admin or engineer အလုတ်ကိုင်းအခွင့်အလမ်းများဆိုတဲ့ group ဒီကောင်ကနေဒီအဲ့ group ကိုသူကလုတ်လိုက်တယ်လုတ်လိုက်တဲ့ခါမှာအဲ့ဒီ group မှာဘာဖြစ်နေလဲကျွန်တော်တို့ကကျွန်တော်တို့ group ကကျွန်တော်တို့ရဲ့ဟိုဟိုဘာလဲចောင်းသားဟောင်းတွေကျွန်တော်စီကပြီးွားတဲ့ចောင်းသားတွေအများကြီးပါနေတာเนาะအများကြီးပါနေတာပါနေတော့ဒီမှာရှိတဲ့လူတွေအကုန်လုံးကကျွန်တော်ရဲ့ mutual friend ဖြစ်တဲ့ဟာတွေအကုန်လုံးပါနေတော့ကျွန်တော်စီအကြောင်းကြားတော့ကျွန်တော်ဘယ်កောင်လဲဆိုတော့ကျွန်တော်ကောင်းပြီးွားတာပေါ့အပြီးွားလဲဆိုတော့ဒီ group ကဘာရေးထားလဲဆိုတော့ဒီမှာ engineer အလုပ်ကိုင်ခွင့်လားများမှာကเนาะသူရေးထားတဲ့စာပေါ့လေဟုတ်လား engineer group ကိုเนาะ12 April 2019မှာသူကထောင်လိုက်တာခုနပြောလို့ပေါ့လေဒါပထမ group အဟက်ခါလိုက်ရတာเนาะဒီမှာရှိဒါအလုပ်ကိုင်ပို့စရီတင်ပေးဖို့ဖြစ်ပါဘောလေဟုတ်လား engineer အလုပ်ကိုင်များ group အဟက်ခါလိုက်ရလို့ပါတဲ့ engineer ဆိုင်အလုပ်ကိုင်များ group ကအဟက်မှာမခံရတာဒီမှာရှိလုံးပဲအခုတည်းရှိလုံးပဲဒီ group ကြီးပဲမနစ်တရတည်းတင်တော့မယ်အဲ့တော့ဘာထူးကြလဲဆိုတော့ပြဒီမောင်လူအားလုံးပေါင်းကို138K ရှိတဲ့ member ကเนาะဟို post ကတနေ့မှာ14ခုပဲတင်တယ်ဗျเนาะဒီ group က138K ရှိတယ်เนาะအဲ့တော့ဒီများတဲ့ member ရှိတဲ့ group ဒီ post 14ခုပဲတင်တယ်ငါတူ group သူ့ရဲ့အုပ်စုဒီမှာနော်သူ့အုပ်စုက 73K ရှိတယ်လူပုံနေတယ်ဒါပေမဲ့ 27 post ကိုတင်တယ်အဲ့တော့ group များတဲ့အုပ်စုက post ကနည်းပြီးတော့မှသူ့ group နည်းတဲ့ post ကနော်ဒီ post ကပုံများနေတယ်အဲဒါကိုထောက်စုရေးရပြီးဒီအလုပ်ရှိတင်တာကတကယ်တကယ်လဲတင်တာလဲဟုတ်ရင်ပါရင်လဲပါမယ်သူ့ကသူမိစ္ဆာလုပ်ပြီးတင်တာလဲပါမယ်ဒါမျိုးတွေသူကရှောက်ပြီးလုံနေတာနော်နောက်တကားနော်ငင်းပါဝင်လာတယ ဒါတို့ကတော့ကျွန်တော်နော် post ပါကျွန်တော်တင်လာတယ်ကျွန်တော်ဟာဟုတ်တစ်ချက်ကြည့်လိုက်မယ ไอ้เนาะเนาะไอ้เนี่ยมาเมเบอร์โตล่ะล่ะเมเบอร์หันตัวตะดิ8K ရှိတဲ့မူလာဂရုကအမှန်အကန်တပတ်မှာမဲဘာတက်က25ပဲတိုးတယ်ဒါပေမဲ့အဲ့စီသူတို့ရဲ့ဂရုတပတ်တွင်းမှာမဲဘာအစ်195တိုးတယ်နော်
ayam lezo, dia tahu saya sikit sikit memba ga, lo, tapi mama memba dua lah ga, lo, oh, nasi ayam berdua le, tu lo, tu lo ye, lo, ada lo kah dekru, tapi mama dia kau nasi ayam dua le, eh lo, kau yang dia mah balik lo, lo, hantu ada di AK sikit dekru mah, bos kah sedih gue deh le. Sendiri kewasi kewasi lekrua, pun nasi aku ni betul ni. No, elok tu kerua dunia memang bosan bumiannya. Nada cakap dihantar tadi dari AKC lekrua, tempat lama meba tu lah nasi ayam betul le. Tu kerua sendiri AKC le, tempat lama meba tu lah ga. No, dia aku nasi ayam tu le. Elok di nak kuo jenawa. 切切起来的，所以，和汉瑞达的埃及系列，阿些嘛，古话罗达，宝马、美利奥拉，这个这个，阿些嘛，没达，老叫伢的，对啦。哎，像你这个系列的，西都藏哪的古的，路南那边，老叫伢不些，不伢的出来对，没干路达的，骗人的。老多些个，不然嘛，汉罗汉瑞达的埃及系列古嘛，全的没嘛个，那啥个要多啦的，阿些嘛，这个我跟他全一路全啦。 到了杜格鲁马西的，三里地给西的，对阿坤那啥个多的，所以人的，没把的有多，他这边挨路的，啊，没地方的没把的有挨路的了。大家不路那边见到路格鲁马个，见到没事也比没几大，就叫那行的没地方的，都没地方的挨格鲁马没把起的来的，挨那里把的，把叫挨到的了，没地方的挨路的。要是我老把表情来说，你老讲你阿把来说的，人家那格鲁的回来的。 回来比如爱group的，那把系列都group，没把多哦，小比爱路的。哎，你讲路那帮人把那个，以前的啊，路改困难，没啊，所以group是都把不把回来的，未必爱group都把泄露的，爱group啊都保持的。路那把在保持的，都来follow下来，比如把你讲话，爱group难免的，都把group都库他赔的，快比不把group嘛系列都来所以做的。哎，路不难免都把路完了，大家路。 听表啊，哎，那不他妈狗啊来读啊，然后读个读个，什么别讲哦，不他妈狗啊，还看了要话的，所以读啊，不在电台里的，这个这个不他妈狗啊来，还看了，没不，记得懂没？然后大家今天也别话的说，大，你一旦那个不嘛，因为五百块那么些的说，如果南面没有人讨那逃避爱狗，那这个什么别的路，不南面读啊，漏掉的，漏比了嘛，读啊，你漏求他比了嘛，漏爱得看嘛，透懂嘛？ 哎，老古代冇哩，我阿表罗哩，很早就是来搞完嘞，搞完嘞，七十年啦。叫老家伙，交土皮巴的是吧？我哩搞完，以前哩阿古嘛，地来的，古那肯叫老表来代表他，交土皮巴的是吧？多地的，哎，大庙是吧？内国大庙，大庙老古来都老的了。要这个这个嘛，叫老哩搞，以前哩阿皮那八公皮嘛，那么地，嘛叫老，老白老土啦，嘛地。哎，什么所谓地的？你看啦，什么叫老以前哩阿皮的八皮的所谓大什么？ 咱们老老大了，八高毛么子的，八高毛么子的group吧的，阿龙毛是混杂了的，像你这里个，多少都偷太多杂了的，没爱心嘛呗，AI都杂了的，起码呗，这个这个没对的路都混杂了，起码呗，他没有碰上没有走路路的啦，要么路没把他麻木撇的，丢的说啥个，地上么好啊好啊搞的，么好啊好啊搞路路的，地上个啥个，我都没不都对的，大家不都在老地把把比个，都一样是骗的啦，么好啊的路道就那不拿掉了。 见到路交，见到垃圾，哎，就哎，都别把这标路，见到标的也无，哎，你那把这路没好的，路的路的，喏，谁比他好？那那等下的我，这个杨庄文那的，比如嘛，都路，碰上路路的，比如嘛，好个话，累的没事，我爹呢，对面路的太嘞，比如没有人，人家只要路的，没好的，你呢，人家只要路的，比如嘛，人家只啦，比如嘛，你老比人家的，比如比如嘛，个嘞，小带货带的带路的。 或者你也知道表面的办事路路很少，牛路嘛，artificial intelligence AI 那路卡的，告诉你，伢一起的，告诉你，伢一配他的路数的，大家有 AI 那路卡的，但我话到group啊 AI 冇有的group嘛，现在路里有多少衰的，你知道吗？都路group多往路的，哎嘛退下来路里啊那边，要了嘛地啦嘞，没地有嘞，别地没路南没路退下来嘞，路南没都往退的下面，大家嘞你包面啊路啊的时候，超你那路段哪个group冇有的，哪批大了？ 大庙的都弄的好，就是话，好点了。这个这个，你以前的阿古嘛，现在路高到路的，你哦，阿面路的路，你要个，喏，爸妈不如欢迎。
มาเปียถาวปรไฟล์ลောက်ผิดตาล่ะမျိုးนี่ถ้าปิรูรูโลเล่นเนี่ยละปုံสันမျိုးนี้จนว่าเนาะตัดติเปียล่ะเออခုတစ်ချက်ก็တော့ดาวสวยเปียโหชี้มาบ่บ่าจ่องเนี่ยซะတော့โหลปုံสันမျိုးเนี่ยตรุเนาะหนีปัญญาปုံมีปิรูโหมะเล่นเนี่ยมาลงเลยสรเอาเปียล่ะเปียเอ้พี่รอมมานอกตะคู่เปียเนี่ยนอกตะคู่ก็တော့เอ้จรเราเสียอีอ้อว่าดาเปิดตาได้สิเลยเปียดาก็ทุ่งทุ่งวินตั้นสรเลยก็ เอ้าล่ะแล้วไปดิเฮ้งซอนอยู่เปียวแล้วตีตาไปเฮ้งซอนอยู่ก็ดาดิดาไปตัวโป้สว่าตีนล่ะเนาะဒီကောင်ตีนล่ะเนี่ยหาก็ตีเนี่ยดูอ่ะนี่พี่တော့เปียวรู้สุเปียอะไรမျိုးตีนล่ะเนี่ย มันมีอยู่ก็ว่าเฮ้งซอนอยู่ตีนล่ะที่มาเฮ้งซอนอยู่ตีนล่ะจอไนตักตัววะเดอินจิเนียร์เนี่ยปัดตะบีบ่วยไปเลยส่วนเนี่ยละกาวตักตัววะนี่บี online อีนันเนี่ยลงลงไม่อยากอูบาอูบ่นี่ด่าตีนล่ะล่ะเดเฮ้งซอนอยู่ปุ๊สมาเฮ้งซอนอยู่ว่านี่ตีได้หลูตัวอ่ะนี่ปิ้วตีนท้าได้ปုံสันမျိုးบ่เปียเนาะเอ้อล่ะด่าก็บีเฮ้งซอนอยู่ว่านี่ตีนน่ะだแม้เบกาวตีนเลยสว่าตัวอ่ะไม่เปียวเนาะอะไปตะเสยไปจี้ไล่เนาะอะไปตะเสยอะไปตะเสยอ่ะจอไลน์ตักตัวอ่ะอินจิเนียร์เนี่ยปัดตะบีบ่วยไปเลยส่วนเนี่ยละกาวตักตัวอ่ะ online อีนันเนี่ยลงลงไม่อยากอูเดตักตัวตัวกูชื่อไปเลยบ่มาอีมาอะเควสส่วนเนี่ยบ่มาอีมาชื่อยามเลยแกบัสตะคู่บ่เลย เออဒီကောင်တက်ဆယ်ရဲ့ကြီးဒီမှာထုံဝင်းသားဆိုတာဒီမှာမပြောဘူးသူထုံဝင်းသားဆိုတဲ့ကောင်တင်တာเนาะကျော်နိုင်ရဲ့ကျော်ကကြောင်းတူဖြစ်ကြောင်းနဲ့နားလေလေလူလူကထောက်ပြချက်တဲ့ကျော်နိုင်တက်ကူကအင်ဂျင်နီယာနဲ့ပတ်သက်ပြီးဘွဲ့ပေးတဲ့ဆိုရင်လည်းလကောင်းတက်ကူကအွန်လိုင်းအီလာနဲ့လုပ်လို့မရဘူးတဲ့တက်ကူကတခုဆိုတာဘာမှဒီအခွဲဆိုရင်ဘာမှဒီမှာရှိကိုရှိရမယ်ကင်ပတ်ကူပေါ့တဲ
ဒီထုံးဝင်းတန်းဆိုတဲ့အကောင်ကဒါထုံးဝင်းတန်းဆိုတဲ့အကောင်အထုံးဝင်းတန်းဆိုတာရှင်းပြောဒါနဂျီပိတ်ကောင်ပဲပေါ့နော် follower လည်းရှိတယ်ကျွန်တော်လည်း view share friend တွေလည်းရှိတယ်အဲဒါတော့နိုင်ငံရေးတွေပါရှောက်တင်တာပေါ့လေဟာဒါထားလိုက်တော့နော်အဲဒါထုံးဝင်းတန်းဆိုတဲ့အကောင်တင်တာနော်ထုံးဝင်းတန်းကတော့ကျော်နိုင်ရဲ့အကြောင်းအကြောင်းတူပြောင်းနားလေလေသူကထောက်ပြရဲ့ဆိုတော့သူပြောတဲ့ဆိုတော့သူမဟုတ်ဘူးပေါ့လေဟာတခြားတစ်ယောက်ကတင်တယ်ပေါ့နော်တခြားတစ်ယောက်တင်တယ်တခြားတယောက်တင်တာကိုသူကနေပြီးတော့ပါထောက်ပြတယ်ဆိုတော့မို့သူက credit ယူလာအဲသူဟာ post ကအောက်ကိုဆက်စင်းွားတဲ့ခါမှာ credit ကမင်းညိုဆိုတာတွေ့တယ်ဗျာနော်အဲမင်းညိုအဲမင်းညို link ကိုကျွန်တော် click လုပ်တဲ့တော့မင်းညိုကဒါမင်းညိုဆိုတဲ့ပေါ့မင်းညို post မှာလည်းပဲဒီကောင်ကဘာပဲတွေ့လဲဆိုတော့နော်ဒါမင်းညိုဆိုတဲ့ကောင်သူ့ရဲ့ post စီငါတော့ post တော့အေးဒါကျွန်တော် skin လောက်တာရှိရတယ်ဒီကောင်ကအခုအဲဒီမှာ menu ဒီငါတော့ပါရတယ်ဒါကျွန်တော်ကလည်း skin shot လောက်ထားတာနော်အစကင်ရှော့လုပ်ထားတဲ့ဟာမှာကျွန်တော်ပြန်ပြီးကြည့်လိုက်မယ်ဆိုရင်ချက်ချင်းဖြတ်ထားတယ်ဗျနော်ထုံးဝင်းသားနဲ့မင်းကြိုကဒီမှာကြည့်နော်
ก็ไม่อยู่ก็เปลี่ยนได้ปุ๊บสิเนาโพสต์แล้วมไอ้เราดีทงเงินได้ส่วนกลางว่าแค่ที่เมนูตัวลูกทาร์เลยลูกทาร์เบียไอ้เมนูไอ้ใจเลยมาดีกองเต็มท่าละใจเลยมาเต็มท่าละกองเต็มท่าเลยฮะเว้ยไอ้เราคุณน่ะไอ้ทงเงินได้ส่วนกลางว่าเนี่ยแค่ที่เมนูตัวปีอาร์เลยเนาะแค่ที่เมนูตัวปีอาร์ท่าบีโร่ไอ้เมนูไอ้ใจเลยมาดีกองเต็มเลยละไอ้เมนูว่าเบียกองเนี่ยสิโรကြည့်လိုက်တော့နော်မန္တလေး University ရတနာဘုံ University မန္တလေးနော် from Bangkok Thailand ပြီးတော့မှ Bangkok Thailand သူက two post ပါတင်ထားတယ်နော်ခုနပြောတဲ့ post ကိုတင်ထားတာအဲ့တော့ချင်းချင်းပြောရရင်တော့ဒီထွန်းဝင်းလင်းတန်းဆိုတဲ့အကောင့်နဲ့ဒီမင်းညိုဆိုတဲ့အကောင့်နဲ့ကအတူတူပဲပါရောက်လဲဆိုဒီမင်းညိုထွန်းလင်းသားကအောက်ကခရက်ဒစ်ကိုကလစ်လုပ်လိုက်တော့ဒီမင်းညိုဆိုတာထွက်လာတယ်အဲ့ဒီမင်းညိုရဲ့တိုင်းလိုက်ပါပဲဒီထွန်းလင်းသားကနေပြီးတင်ထားတာတွေ့တယ်တင်ထားတာတွေ့တယ်ဆိုရင်ဒီထွန်းလင်းသားနဲ့မင်းညိုနေတာတယောက်တည်းပဲအဲ့တော့ရှင်းရှင်းပြောရရင်တော့နောက်ပြီးအဲ့ဒီကောင်ကနော်သူအင်ဂျင်နီယာလို့တာသူကပြောတာမင်းညိုဆိုတဲ့ကောင်ကသူ့သူအင်ဂျင်နီယာလို့တာပြောတာသူ့ပရိုဖိုင်းမှာကအင်ဂျင်နီယာမှမပါတာ What at the Mandalay University ရတနာဘုံ University Mandalay တော့ရတနာဘုံ University ကအင်ဂျင်နီယာဘွဲမှာမပေးတာ From Bangkok Thailand နော်အဲ့တော့ဒီထွန်းလင်းသားကခုနကျွန်တော်ပြောတဲ့အတိုင်းပဲလေ तू ကမင်းယူက credit လုပ်ထားတယ်ဆိုတော့မင်းယူကဒါအင်ဂျင်နီယာပေါ့ဟုတ်လားမင်းယူအင်ဂျင်နီယာလုပ်တာကို तू က credit လုပ်ထားတာနော်ဒီမှာဆို credit မင်းယူဆိုတာပါတယ် copy credit မင်းယူဆိုပါတယ်အဲထွန်းဝင်းသားကနေပြီးတော့မှနော် copy credit မင်းယူ copy credit မင်းယူဆိုတော့ဒါကအင်ဂျင်နီယာပတ်သက်တဲ့အကြောင်းအရာတွေ तू ကပြောတယ်ဆိုတော့ဒီကောင်ကအင်ဂျင်နီယာပေါ့ဟုတ်လားနော်ကျွန်တော်ကဒါ तू ကအင်ဂျင်နီယာကျွန်တော်ကမင်းကဘယ်လောက်သိလဲဆိုတော့ကျွန်တော်ကအင်ဂျင်နီယာစစ်စစ်မဟုတ်ပါတဲ့ပို့ဒေါက်တိုရီရဲ့ဘွဲဒီယူထားတဲ့အသက်30မကျော်သေးတဲ့လူငယ်အင်ဂျင်နီယာတယောက်ပါကျော်နိုင်နဲ့တော့ခရက်ဒစ်မင်းညိုတာဒါမင်းညိုရေးတဲ့စာပေါ့ဟုတ်တယ်မလားဒါမင်းညိုရေးတာထွန်းဝင်းသားကနေပြီးတော့မင်းညိုရေးတဲ့စာကို तू ကနော်ဟိုကိုးကားထားတယ်ဆိုတော့ဒီစာဒီမင်းညိုရေးတာမင်းညိုသည်အင်ဂျင်နီယာသို့တော့သူ့စာထဲမှာအင်ဂျင်နီယာသူ့ရဲ့ profile ကိုကြည့်လိုက်တော့အင်ဂျင်နီယာမှမဟုတ်တာဒါသူ့ရဲ့ profile သူ့ profile ကရတနာဘုံ University မန္တလေးကပြီးတော့အင်ဂျင်နီယာမှမဟုတ်တာအဲ့တော့ခင်ဗျားတို့ဒါဆိုရှင်းပြီပေါ့နော် तू ကသူ့ကိုသူအင်ဂျင်နီယာဖြစ်ပါတယ်ဆိုပြီးတော့စာထဲမှာလည်းရေးထားတယ်သို့တော့သူ့ဘယ်လိုပါရအင်ဂျင်နီယာမဟုတ်ဘူးအဲ့ तू ကသာလိန်နေတဲ့ဟာလေဟုတ်လားလိန်တာလိန်တဲ့ဟာမှာက तू ကကောင်းကောင်းမလိန်ဘူးညကျွန်တော်တို့ကဟိုကျွန်တော်ကလက်ချပေးပြီးလိန်ထားတယ်အဲ့ तू ပြောတဲ့လက်ချပေးလိန်ထားတဲ့ဟာကိုကျွန်တော်တစ်ချက်ဒီမှာပြမယ်ပြန်ပြမယ်နော်คุณน่ะทวินตาหาโอเปลี่ยนมิแจกี่มั้ยพอพี่เนาะ
哎喽，你通讯档案里边肯定没有说别的的，哎喽，没有啊，把这说明，都是 engineer 都说的，大地也觉得那帮有的话的蛮得力的，喏，你妈喽，没个不老地来说明，叫侬话 engineer 实在没好玩的。我是搞到的，有啥的，那东南亚交的，路外 engineer 都要玩的，知道吧？肯定没牛的，你讲几来几了，你讲 engineer 么？蛮得力就你话就话漏的，啥的呢？这个连蛮力啊，比了么比啊，好啊好蛮的，喏。哎喽，太蛮力了不？哎喽，那你讲啊，然后基金也没怎么样，把对来说，多数 engineer 路来都把标他的，咱们这个这个都不如白嘛 engineer 么？大家先不领他的啥？领导的是阿姨的，哎喽，的通讯单数的高原，的美女数的高原，的然后很少女数的高原，的高原呗，哎喽，很少女数的高原呗，都是通讯单数的高原，伊大的很，然后美女数的伊大的，那比如那都会在里边嘛，那爱讲的伊大佬都话点的，点到都嘛阿莫点来的时候咯，都话都难买到都，不都点的出来难买么么标的啊，但咩见到我背的，你方便些车来的呀，就来来咯，够了哇。哦，哎，一路来的嘛，咪叫侬话，交哪里好没事的，叫侬买嘛的事的，哎，都话你叫侬背来着，白讲伊的话不啦？哎，通讯单也没牛的，喏，我那表的四度做个讲的，叫侬出来啦。后里叫侬表的，过来八十年表的嘛，不如么好干好干的，老的是吧？叫侬表的啦，哎，侬都表的啊，三亚以内的，叫侬先表的喏。叫侬爱叫啊，叫就别叫嘞，哪里来路的话，讨不下去的，都来伊那边的。这个侬老几说了，人家俩白地嘛，咪别话乌的。人工应是叫这个咯，伊啊应是两好啦。人家要么高丽的工包咪有你咯，那么得得嘞。贵高丽、普朗高丽啊，奥数奥的。打高丽的包咪咯嘞，应是你有你咯，但是嘞，打嘛就高丽起来呗，贝拉嘞是打呗，喏。有你话是高丽是话贝拉呗，阳光嘛那非洲里啊，有你话是高丽是话是你啊，你好得不啦？喏，高丽是嘞，你那贝拉嘞是嘞，有你话是嘞贝拉嘞是嘞，地高丽是嘞是打呗。像是那这个多地不地的，都话不会比如像那外迁了、三迁了，不会的妈妈一年前都也会打，不是嘛？白妈妈表你那么，大哥我晓得那表你。高丽说啥嘞？有你巴西啊，高丽这面嘞，高丽一块都高丽都跟他们打下的，大家看他表啊嘛，把那说，嘛知道了啊？然后有你巴西啊，高丽这面啊，老慢的嘞，多少来呗？澳洲人人家嘛，所以嘛，对牛稍微说话都，对牛稍微啊，先表扬了大家，不给现在都给点了，咱们。在牛少维亚那边 ，TV 高水在哪里去的？那叫 higher education 实现是吧？去的，叫老古代嘞，哎嘛叫老顶个屋的。哎喽，哦，在牛少维亚，澳洲人在干嘛？在给你个 higher education， 对吧？你个喽，你 vocation 的 education 我顶了，喏，啥都不给你 diploma 的顶了，那么都嘛 higher education 实现是吧？都在去的，那叫 degree 顶了。哎喽，高丽个到 university 奥皮亚没 ？university 高丽奥皮亚没是吧？噶？大家碰的单嘛钱不好，大家伢子那边的 university 奥马罗高丽的其他不的都到那边，那晓得人家的家咯，第喏古大表嘞，再给你个高丽奥马呗，不会的，你的别拿去的，喏哪里？哎喏 ，technology university 啊嘞 ，technology 个 university 你别伢才呢，不会的呗，比如亚的嘞，他前年没亚，不会的，比如没亚乌嘞，阿些啥 university 啊嘞嘞？你讲交叉那嘛，记得每家单比如下的，大家咯肯定都老么好啦呗。澳洲人人家嘛 ，University of Sydney 是话是的 ，University of Technology Sydney 是话是的 ，UDS 是话是的。哎 ，UDS 嘛，再不来交叉有多少没起来 ？UDS 嘛，老外来比啦呗 ，Medical 外来比啦呗 ，Engineer 外来比啦呗，其他外地来比的。哦，第二 SIT 那嘛没嘞。哎咯，哦 ，Technology 把那 Engineer 呗不一样没多么好。这个容易的嘛，发家的事业，发家的事业，这爸爸把你说了，喏，不发家的事业，所以他不会被误会发家的是吧？你 University Technology 是的 ，UDS 奥嘛，老发家的事业 ，Engineering 发家的事业 ，Business 发家的事业 ，Management 发家的事业 ，ID 发家的事业，哎，发家的也不会被他了，倒退的就是被他了。哎，老爸那是妈说，人家伢那不得的，不负责任，爸爸批评，爸爸你妈批的，不负责任的，奶奶奶这个 CIE 老奶不能有。伢都话我边伢摆手嘞，叫他边伢摆表呢，无哩。哎哩妈嘞，喏 ，C 位阿曼 W 位 Architecture Interior Design， 然后小米古拉的嘛 ，Mechatronic， 啊，他把做哩 Machine to Design， 里边伢得个罗没看边呢，里边伢得啥呢？每家公司奥个不会，公路上不会比如伢的嘞 ，B 一路 D 六路，然后包了吧，然后
但是要搞些奥卡呗，公路上不会背路呀，公路上不会背的说的呀，公路上说那个，有的把些你那背了，有的把些公路的你那背了，喏，公路的你那背了看嘛，那桥架都，哦，这办法呀，这赚钱路公路不会背了，是的，多少那边的桥架都 ，honest 不会背了，是的，我话你罗山书记个。我说呀，这个道理啊，你比如嘛，公路上会背的是吧？有的把这些公路上你来背的，都话你比再比如为啥比人家一赚钱喽？再把人家一赚有西瓜一比人家一赚钱喽？你都不单有那背的嘛？公路上不会，说个这个话，这个道理你那样说言，第六点个有的把这些公路的你来背的，公路的你来背进，你在公路上不会，大概都没背毛，喏。给你们买个了，看那倒大北京，马上一下买八人家买，我第一次楼上买大的，我好了。那啥时候买？多少工资上我背了？这个路你呢 ？Honest 背的是哪个？喏，你这个路你呢？那么钱没辛苦，都工资进来路，工资上我背了呗。喏，哎老，你不路嘞？哎老，秘密会拿来 University 啊 ，Technology 个 University 骗你人呢？这钱那边嘛？那边嘛，不会被有通胀，百年的伢这个嘛没希望。哪了好点？你看伢我妈别伢了好点哦。我妈那个嘛了，人工 institute 这个老了，伢了 B 我也背了呗。阿塞山 university 伢了 B A B S 也背了呗。那个伢嘛，俺老妈好了 ，university 要谁的哩？阿个我老背嘞。就那安徽的家庭 university 要这个老了哩，啥了 ？university 要这个老了哩，可家庭 university 偏多哩。都阿那边 education 哦，个伢一背嘞不会哩。那个伢这个多一点，不家的我破大笔出去多。你再不会怎么背路下来？说家里有了，身体的家伙也不路了。我挨了我就老低着了。要是我老爸说，爸爸没地位的，爸爸比较矮的，那小背的。公路上不背的这个路啊的，阿三山这个路啊，老的不得比背了的，还小背一点的，喏。那如果再开呢，不得比不会背的，三十这个路下去的，那么一这个路啊背下来的。哎，你这个公路上不会背了下来的。现在讲的后来的，阿美利加嘛的，澳大利亚嘛的 ，ADF 是啥去了呗？澳大利亚的 Defence Academy 是啥去了呗？对吧 ？ADF 是的，伢们对的，他们不会比到 University of New South Wales 比的，哪个不？喏，哎喽，现在个多的们呢，那发家的也是哪个？除非在 University of New South Wales 啊，都要到 military 那边的发家的有 ADF 就比说漏他了，哎，哪有的不？喏，哎喽，哦，那个有的偏在说的，就那个路呀，他翻过来。The best studies, what strategic studies, daddy little look daddy. And I got no one cheated on who Bama nominated when I got a little, but the way I shall be ye daddy. See, I don't need I. And I'll go out of daga. That's why engineer and boy be there so in it. Online eat any little meow day. No? That's why Yama be a question, Bama be my she am, get back to Bama, you are your own locally, hola. Time who lost it.我有多来傻逼的情啊傻，就那路啊，爸爸一万没弄到，爸娘没弄来是吧？爸爸一万死的就那路教我，就那路哦，给我表来的是吧？就那话拄着鸡蛋干我表来的，大家拄着鸡蛋干嘛死的教？拄着那 S B I 表嘛，喏，哎呀，大街上你拄着白领，我拄着压他的，哎嘛，教我傻逼弄他的，他如果来这步，有路过就那问我，喏，就那二水一家咯，就那路啊。澳洲亚的加德古兰生产的呢，就那话是南边哦，加德古兰的南边的蔬菜是 double 六倍的嘞，多少？的土耳其那个嘛，就那江湖人啦嘞，他干巴斯个，啊，人家爸爸伊嘛就那老稀奇的，爸爸就老稀奇的，多少？西安那边边的老板爸爸伊嘛就那没差喽，没差边的，哎，干巴斯就土耳其那个出来的，哦，大家土耳其嘞就那话不挖米种的嘞，喏，不加利息的，打土耳其那个。And, and I don't be, you know, you're a Pagadi Beshi, that's what you're about. And, oh, good not, you're a Dango, Ilani Lulu Miaus, or General Piatin, not who, Ilani Lulu, she did job, or Swayama, she did job. My Engineering Institute of Technology. Engineering Institute of Technology.
澳洲人人家那边了嘛，喏，比较我澳洲人说话嘞，比嘛比啦嘞，澳洲人阿爸阿妹，他把那个叫哪里嘞，啥米店的嘞，喏。比较话阿公话伊拉人的路呀，阿姨 ，delivery online delivery。Our online delivery methodology may use the light and interactive international poor expert lecture dedicated learning support officer show us technologies no online engineering courses online engineering courses online engineering courses the course go virtual laboratory virtual classroom Yeah, the unique online delivery methodology may use of the light and interactive tutorial. International pool of expert lecturer, dedicated learning school officer and sale art technology site at the hand of workshop, remote and virtual laboratory simulation software. And so, how do you know about this? No? Engineer online, you know, you know, you must study online. You know, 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 you know,我说阿叔啊，你立马表达来讲，哦，我说阿叔啊，你立马表达来讲，立马表达路那边 .edu.au 在罗马呀 ，.edu.au 在罗马呀，我说呀，你看啊，立马表达路，听下路 ，NUGMOE， 明天说 education.edu 罗马没修，没修是吧？都罗，阿叔啊，立马表达路，都罗阿叔啊，你来立马没表达路，哦。到 edu.au 说嘞，我们亚大金币，澳洲亚人家阿弟嘛表达啦。你讲话澳洲亚人家阿弟嘛表达，以前的亚人我嘞 ，online 的 learning 都嘞，阿话 online learning methodology， study online， 以前的亚人 institute technology online 的嘞。哎咯，后个大表嘞，大家以前的亚人家 online 的嘛，怎样我们亚族大家，你有十个亚族我变多咯，那十个亚族嘛，没你嘞咯，变多咯。哦 ，90 都上在后背，我比如讲 ，97 65 80 比较多咯，你们来了。第一开嘛个，后来呢，老罗亚喇叭了 ，simulation 少玩游戏的。第三个，我比如现在下午的，老罗们工具单呢，我们个共同老比如嘛 ，simulation 少玩游戏的。比如 simulation 少玩，这个老罗一种比如嘛，那对看我老乡们路边的老大庙里，还有我叫他表表的，好多老话 ，America 嘛 ，Law and Most 嘛 ，The Nuclear 三大大。通常了嘛，你要碰炮的时候，对嘛，不也不老些啊？咩把咩 data 的往里啦，这个 data 的个阿美利加稍微弄他的，哎喽，你个要不炮下不落位呢？都而且呢，带有几笔新牛来弄弄下啦，你个要不新牛来弄他的，到第二个第二话多于到弄弄了，哎，我怕啥了？那 flight 新牛来啦，对唔啦 ？aircraft trainer， 你白老 training 弄得看嘛，连面毛这个连面是不嘛？这边毛毛硬都。simulator 呢？哦 ，train 路的 ，computer 呢 ？train 路的，啊 ，computer train 路比较嘛，好比说嘛，都里面是不带盲看的。哎 ，simulation 路的说的不啊 ？technology 都没到 simulation 路的所见的，喏，第一年边伢个 online 的路路伢的，再的路路路伢的，哎喽，第一年嘛 online 嘛，哦，路路没有做喏，第路有啥系的路啊？十个伢子嘛变多了，喏，第路那可能十个伢子嘛变没呢。然后就那表现啦，哎，那表现讲话就那，把那说，你都冇讲好讲讲，你啊你，这比较嘛，这阿姨来了呢，也比较嘛，就那路，外面的路就那话啦，古第一家就那表表现啦，哦，哦，你都零那时候讲的，都零比较啦，哦，那你啊路，爸妈比嘛细啊嘛，爸妈细个的，就那古就那话嘛，老大嘞，喏，都给我吹啦嘞，爸妈比嘛讲，咱话的说话这就那变啦呗。哎，哎呦，那公布给你打差来着，喏，像那话 engineer 是什么好话的，到头来你留在，那都那么交的，留个 engineer 的要嘞，但咩，哎，你讲 credit 没有了，表你讲我几来几了，你讲不罗马嘛，留个冇，喏，你讲我几来几了，你讲我不罗马 ，engineer 嘞冇，
General University ada di, no, jauh dek dek kau ni, bagau Thailand macam tu. Eh, siapa yang ada Malaysia Osu ni? Malaysia ada NUG Osu, kui lo hau ni Osu ni. Di lo kau ni ada di NUG lo kui lo hau ni kau ni. Eh, lo kau hau ni kau ni ada di lo bay xiao bi lo gan ni, bo xie dian ni, nan gan ye bo xie dian ni, xia yi ni lo de. Eh, tu ni mesti ni lu lu xiao hu xie di xie la, tama ni, da miao lo ni da miao ni, oh, di lo da miao ni xiao lo ni la. Di lo下面的楼里的好，那个比如爸爸的，我话建材那里楼里啦，建材看的呀啦，要建材看的呀，建材看的呀，比如嘛，地么好个好个，楼里啊那边楼里的面的，我跟那有建材看的呀，建筑也看的呀啦，哦，哎哟，另外大把皮来说，哎哟，都通文通在讲话，没有都开的楼要都话飘完了呀，喏，哎，飘完了没？不老飘飘的啦，都开的比他那个，喏。通明单子来讲，肯定比那个的民用啊、硬件条都比较低。民用是来讲，我觉得我几来几来个都不如拍呀。硬件条嘛，我讲办公啊，讲是吧？对的，你办公台来是来讲。哎，你用好个好个讲的，就不老骗你啦，我觉得话骗你啦，喏。哎，那时候一个人有钱么个，喏。那么的这个，你很少有欧洲啊，你讲的，你讲的呀，钱没有太比到嘛，都卡不赢你啦的。就老交流的，老在交流。叫老外边，西南那边也这边呢，把叫来叫老讲话，人家这个呢叫老讲话的叫这边啦，后头都是人家叫老，以后马街后叫老为么这边啦，爸妈边话起来讲话的叫老外，大鼻都大腰的叫这边啦，叫老医院这个吧，就是爸妈边嘛个，爸妈讲过，人家家讲话这样的是吧，皮肤对叫老外爸妈边是吧，太的啦，哦，这个地方叫软的啦，人家家的叫软的啦，大庙的我，哦。那时候公共表还那边的，以前人家高速路吧，都是三加三的多的，路的街道往哪里的，叫老路交互的，啊，路边吧都不好交互，路线啊没接的，没接的那些，啊，苗族叫的那啊，带开多了，地某个是路表的，地哎那地路哎有几路，地路高那的表，啊，没得有啊，比如啊，没得奥丹家的还没有带的，地路高的带的啦，带的看嘛的，后头那是老破了没，喏，都是后头慢的，那后头了啦。啊，好起来了嘛了，都表来的嘛，把他妈的搞完的，比如西都出来搞完的，比，喏，小比啊，都表嘛的，现在都来啊，都老的啦。马家来说，以前的啊，老街面啊，古路出来好多啊，回来的回民爱古路嘛，把哦，都啊的波士顿的，比如爱古路南面有啊，可以来的，右边的话都古路太长了，大庙路的啊，庙，第六路的搞的，那老三公的啊，路的，第六路的搞的，很多牛都离哎，有几路公路来山上的。那如果在讲美女出来讲，我看到的路的，这个也来通威路出来讲，这个话的表的美女不是吧？美女看到路的表的美女啊，都都该人家的去把这路表的，但买这个家伙都不如拍起来了，办公啊讲个的，为什么？你买的这个路没这个了，好个都不如拍嘛了嘛，电脑的下的呢，喏，搞电脑不是搞不如拍了嘛，个的我们前年在讲有的啊，都也晓得不着个，帮大家了，大陆的很少有在讲的啊，你看我们哦，叫老苦的鸡啊，哪的哎牛鸡啊，阿妈干肉的是吧？这卡嘛么对的有呀，喏，对我们对的肉叫老啊，叫的哪鸡呢的？啊，搞乱搞了一个鸡在肉中呢都，喏，我都肉的慢慢干干呢，哦，雷沙老肉的，这确实也叫老多啊，太辛苦我们。啥个的呀？阿们那搞了一个鸡肉的，苦的点么比的有？啊，苗子搞了一个鸡肉的，那边嘛那边，啊，说话都长呢，喏，我记得那都也长呢，胖都也长呢。啊，高高都老大，那时候边伢人呢不在地里，啊苦，那时候你没把些的苦老大的吃，啊高啊都老大，这苦嘛的讲的老大嘛好，这苦嘛不好的讲有的啊的，爸妈那个有屋的，要赶快爬给你老，多来屋头会做，爸妈的对，阿妈大家老便宜的啥讲的，喏，你老便宜啥讲的，你多来老会多卡便宜啦，他个高高低的，你啥个啥高高低的。比较呢，哎，有几下嘞？我来年是话比你嘞，我来年嘛，比来年个大家都差不多差不多。第三个啥嘞？我来年嘛，你哎，有几个来年我比嘞？比了，你比如来年也搞没说一路比他了，他没有骗你哪里？喏，哎了，或者你啊，我没嘛，叫不了那些叫我不要的。
定个立马来个嘞，我老不如外边多嘞。我这亚这边就是来往带比较，我标标。哎，他来找你啦！都叫我老妈呗，标了呗，喏。哎喽，啊，这叫他标了，喏，送单没？送单在看嘛？别个啥吧来说，叫他没有多难一嘛个。这个人我比如对，也得带我们呢，努力过，喏。还没有你讲的脱下的，还没有脱下的，还没有买烟哪里漏的，还没有雷哪里漏的了。这个的黑色牛在讲嘛，这个这个嘛个都掉的人好哩 ，N U G 啊，阿讲你那个问的了。那人家叫他表的钱嘛个，叫他都讲嘛，厂内叫他不会赔了，你说嘛那没见那批的，后叫他不会赔了的你个啦，喏，要不然你让东莞那边 D N L 搞到的 M N D 搞到的叫他不会赔的，工地不会赔的，哎嘛再啥呀，都那十三年的 D N L 啊十三代，喏不过的呀的叫他都那十多拿的，都都叫他以为的不来的。哪里有那地方你也不见到，小鱼又不会背你啊！说这个这个嘛个，都到六年六六年时间，爸妈那边单位来做，有单位哪里来收木来做木，都到阿达都在做六年哪里，都到空年也不会六年的，六年看吧嘞，慢慢刚刚你慢慢慢的六年就来他了，阿哥罗阿都要的六年了，人家叫做跑遍了，弟弟家叫做跑遍了，不老地搞的都得要的是老跑遍的，跑遍的看吧嘞，都罗都罗后拉比我的啦，你听说叫后拉比我家的。叫那组人搞了，伊拉古里啊，万一怎么的哟？开大吧，就说哎，伊拉古里嘛，别叫老多白的，叫老白巴的，巴的，叫老一些些，一毛米叫老白搞的表来说，叫话低价，叫话一毛米找路价，多少多少块包的，天天搞骗。我哎，抽烟弄在搞作业，啥没有不带来嘛？电脑拿出来搞骗多少？喏，我皮肤毛在搞来，我记了不对。多少多包个样的表面，多少多啊，好骗的骗的漏的哈表的。你若弄得大物，你若搞上不难，就弄得下个。你若弄了，他家伙代表欧洲代表，听到了？比如说，他家伙跟那个金楼，比如欧洲楼上嘛，有啥的？他家伙有啥不楼的？人家一搞上了有啥不楼的？地下线有啥不楼的？有啥不么楼白的？他家伙啊，跟那个金的，那边那楼呢呀？咯，他家伙跟那个金蓝呀、大呀的，他家伙多啊嘛呗。要么人家叫到托边的钱嘛，叫到江湖，叫到啊，公啥的呀？么不？把路叫侬来回路的是吧？我叫侬低价套他的瓜，叫侬叫新加坡立马丢他的，哎嘛，叫侬叫往比方来叫嘛新加坡嘛，明白些压的，印尼尼压的，哪里叫侬跌价的？套住，一路叫侬都带开的地高呢，不侬好干好干路的出来叫，比如比比加加比比比加加比啊，叫侬欠人那个瓜，人家跌价的呢，从哪办的？接住点嘛来看看。